ရှိပါဘူးဒီထဲမှာ zoom application မရှိဘူးဆိုရင်သုံးလို့မရဘူးဆိုမှမထင်ပါနဲ့အမျိုး zoom နေဒီထဲမှာ app store မှာရှာမတွေ့ဘူးဆိုရင် website ကနေမှ download တော့ဆွဲလို့ရပါတယ် download တော့ဆွဲဖို့အတွက်ဒီက safari ထဲဝင်လိုက်ပါပြီးသွားပြီဆိုရင်ဒီနေရာမှာ zoom download ဆိုရင်မှရေးပေးပါပြီးရဲဆိုရင်ဒီအပေါ်က download center zone ဆိုတဲ့ဝင်ပေးပါဒီရောက်ပြီဆိုရင်ဒီအောက်က map address ဆိုမှရှိပါတယ်ဒီက map address ဆိုတဲ့ဒီက download လေးကိုနှိပ်ပေးပါဒီအပေါ်မှာ download ဆက်ဆွဲနေပါပြီdownload save ไว้ဆိုရင်ဒီက final တွေကိုတော့ပါမယ်အဲ့ဒီမှာဒီက download တွေကိုတော့ပါမယ်ဒီမှာ zone.pkg ဆိုတဲ့ file လေးရှိပါတယ်ဒါကို clean တစ်ချက်နေလိုက်ပါဒီက continue နေပြီပါပြီးไว้ဆိုရင်ဒီက insert ဆိုတဲ့ဟာလေးကိုနေပါဒီမှာ password ရိုက်ပေးရပါမယ်ပြီးရဲ့ဆိုရင်တော့ crop ပေးလိုက်ပါဒါဆိုရင်ဒီက zoom app ကလေးရခဲ့ပါပြီဒီမှာ sign ဝင်မှာကိုယ့်ရဲ့ zoom account ရှိရဲ့ account တွေကိုဝင်မှာတုံးလို့ရပါပြီ